အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Zwa Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ပြန်လည်စမ်းသစ်ထားသောနန္ဒတိနဲ့နှက်ခမ်းနီဆိုတဲ့တေးရဟာတာဆက်လာလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစဉ်လေးမစတင်ခင်လေးမှာကျွန်တော် Zwa Entertainment Channel ကို Subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတိအတိတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။ဟဲ့မိမ။ဟာတော့ဦးရှင့်ဒီအမျိုးသမီးကဂျပင်ဖားလျားကြီးချထားတာဟာတရောင်လောက်ကြော်မယ်။ငါတို့ဖြတ်ပြီးရောင်းချရင်မတောင်းဘူးလား။အော်ရှင့်ကတမျိုး။ဟဲ့မတူလဲဟာ။နင်းညင်နာကိုမော့ကြည့်ချမ်း။နောက်အောင်ကြည့်။ကြည့်ချမ်း။အောင်မတောင်မငါပန့်ပြဖြတ်ရိုက်ပြင်းလိုက်လို့ဇမပါဇမခင်ခက်ခက်ခမဟာခက်ခက်ခမ်းနေဟာအမလေးကိုတုတ်ကြီးအဲ့ဒါဆိုရင်တရေပေါ့တရေတော့ဇမပြေးပြီဇမပြေးပြီကိုတုတ်ကြီးရေLa melu ni tin ni da la da so yin pi a lo wa ma ni yin ni da kwe me khan na yin me nai ne ni sa tu pi me pit lai pa do ni la twe ke yin chin chin na na pyo pa ni mi chit to u so na na chin chin mong ba ni la twe ke yin yi yi mo mo pyo pa年的地亚地人地路地边给吧阿弥勒勒干嘛嘿不懂可能刚才这种可能这种慢米地来家慢米吧嘞别ဒါပေမဲ့ဟိုတလော့ကအမျိုးသမီးဆိုတဲ့တခြင်းနဲ့တူးနေလို့ကျွန်တော်စိတ်ဝင်စားပြီးနားထောင်နေတာပါဒါနဲ့ဒီကလေးမလေးကအခုရဲ့သမီးလေးလားဗျအေးပေါ့ကြာလက်ရှိအရှင်နေရတော့ကျွန်တော်ရဲ့မွေးစားသမီးလေးပဲရှုပါတော့သူကမွေးစားသမီးဆိုတော့ဟိုသူ့မှာမိခင်ဖခင်အရင်တွေမရှိကြတော့ဘူးလားခင်ဗျတုံးမိခင်အရင်ကတော့လွန်ခဲ့တဲ့ရက်ပိုင်းအထိရှိခဲ့တာပေါ့ကြာဟိုတလောကကျွန်တော်နဲ့ပါလာဟာပြီးတချင်းချုံတဲ့မိန်းကလေးကဒီကလေးမလေးရဲ့အမေပေါ့ကြာအခုတော့ဆုံးသွားတာ၃ရက်လောက်ရှိပါပြီကြာဗျာဆုံးသွားပြီဟုတ်လားအဲနောက်ပြီးဒီကလေးမလေးရဲ့အမေကလေးအဖေကတော့လူချမ်းတာတူပေါ့ကြာဩဟုတ်ကဲ့သူ့အဖေနဲ့အမေအထက်တန်းလွာချမ်းသာနဲ့ပကတနာမြင်မမှုကြောင့်ကိုလေးလက်ဝန်ကြီးနဲ့သူတို့လင်မရခြင်းကွဲကွာခဲ့ရကဆတာပေါ့ကြာဟာဒီကလေးမလေးရဲ့ဘဝကငါအဖြစ်ဖြစ်နဲ့ဒုံစံနဲ့လာတူနေပါလားကဲကျွန်တော်လည်းအချိန်မရှိလို့တောက်ခင်ကြည့်ပါအောင်နော်ဟုတ်โอเคโอเคဟုတ်ဟုတ်အော်ရောက်ပါဗျာခင်ဗျာရောက်ပါကျွန်တော်ဒီကလေးကိုမြင်ကလေးကရင်ထဲမှာလဲခံစားရပါတယ်သူ့ဘွားလေးကိုလည်းတနာမိလို့ကျွန်တော်ငွေ5000ထွက်လိုက်ပါတယ်ခမဒီငွေ5000ကိုဒီကလေးမလေးအတွက်အသုံးဝင်မဲ့ပစ္စည်းတစ်ခုခုဝယ်ပေးလိုက်ပါဗျာနော်နော်နော်ပေးပေးဟဲ့တမီးညာမွေအာနင်ဘာလို့ရှောက်ခေါ်နေရလဲဒါနဲ့ဦးကပြောရောမြို့ထဲကတတိဦးကျော်ကြီးဆိုတာတမီးရဲ့ပေးပေးဆိုဒုက္ခပါပဲကြောင်းငါရိုက်မိတော့မယ်ဖေးဖေးတဲ့ငါ့ကိုတုံးတိတ်ချမ်းသမီးဖေးဖေးကိုဖေးဖေးလို့ခေါ်မိရဲ့တွက်သမီးမအမိရှိရလို့ရိုက်ပါဦးရဲ့ရိုက်ပါသ
မီးဘဝမှာတကယ်လေးတဲ့ဟာဖေဖေလို့တကားမှမကော်ဘူးလို့ဒီရဦးဟောနမီးဖေဖေလို့ခေါ်မိရပါတမီးလေးရဲ့တမီးရဲ့ဒီကလေးကကျွန်တော်ကိုဖေဖေလို့ခေါ်ရအောင်ဒီကလေးကဘသူကနေပြီကျွန်တော်ဟာသူ့ဖေဖေပါလို့ပြောပြထားဘူးလို့လေဗျာဟမ်အေးကြောင်ဒီကိချာကျွန်တော်အကျစ်ပါကြောင်းကျွန်တော်အကျစ်ပါကလေးအမေကဖုံထားဖီထားတဲ့ကြားကကျွန်တော်ဒီကလေးကိုဖွင့်ပြုံးမိရုံနဲ့မကဘူးအခုလိုလိုက်ပြမိရတာဖြစ်နေပါတယ်ဒါကြောင့်အခုလိုမဖုံးနိုင်မဖီတိုင်းကိချာတွေပေါ်ပေါက်လာရတာပါကျွန်တော်စိတ်မကောင်းပါဘူးကြာအမှန်တော့လူကြီးမင်းတိတ်ခါကြာမှချိုးလို့ဗျာဖွင့်မကျော်ပဲနေခဲ့တာပါဖြစ်ရလေဗျာလူကြီးမင်းခွင့်ကြုံမဲ့ချိုးရင်ကျွန်တော်ကြော့ကြပါမယ်ဒီကလေးရဲ့ဘဝဟာဒီလိုပါလူကြီးမင်းရဲ့ဗျာဒါဆိုဒါကျွန်တော်သမီးလေးပေါ့နော်ဟုတ်ပါတယ်ကြောင်ဟုတ်ပါတယ်နော်ဟုတ်ပါတယ်ဟိုနေ့ကပါလာတဲ့ရုပ်ပြက်ဆင်းပြက်အမျိုးသမီးကကျွန်တော်ဇနီးခံပေါ့နော်ဟုတ်လားဟုတ်ပါတယ်တကယ်တော့ခက်ခက်ခင်ရဲ့ဘဝဟာသူ့အသက်မဆုံးပါခင်အချိန်ထိကျွန်တော်တို့ကိုအားကိုးပြီးနေရရှာတဲ့တကောင်ကျွတ်တညက်နှံပါကြောင်ဗျာခံတဲ့သမီးလေးဘယ်ဘွားရောက်ရောက်သူတို့ဘောမှာကျွန်တော်ထားတဲ့ချင်းချင်းမြစ်တာဟာဘယ်တော့မှပြောင်းလဲရင်းချိန်မတော်ဘူးဆိုတာခိုင်မြဲတဲ့ကျွန်တော်ရဲ့အသည့်စိတ်တဲ့ကျွန်တော်တက်တည်ပြပြစီဗျကျွန်တော်တက်တည်ပြပြစီကျွန်တော်အခုနေနေရတဲ့လူချမ်းသာဘဝကြီးကိုစွန့်လွတ်ပြီးသမီးလေးနဲ့အတူတူခံနေတိုင်းခဲ့တဲ့ခိုင်ရင်အငွေတက်တွေရှိနေမဲ့အခုကြီးတို့နေတဲ့နေရာမှာသမီးလေးနဲ့အတူတူလိုက်နေပြစီဗျလိုက်နေပြစီဟာကြာဒါတော့ချင်းနိုင်မှာဟုတ်ဘူးကြခညာရဲ့မိဘတွေကခညာအမျိုးသမီးဖြစ်တဲ့ခက်ခက်ခံကိုတောင်မကြည့်ဘူးလို့ဘဝချိုးတဲ့ရောက်အောင်တုံ့မို့ကြတာလေကြာညာမွေးလေးကခညာနဲ့ခက်ခက်ခံနဲ့ရတဲ့သမီးလေးဆိုတာသာတိတော်ရင်ညာမွေးလေးလည်းဒုက္ခရောက်တော့မှာပေါ့ကြာအင်းဗျာကျွန်တော်ကလည်းကိုသမီးလေးကိုတောင်မဆောက်ရှောက်ရတဲ့ဘဝမဆောက်ရှောက်နိုင်တဲ့ဘဝကိုရောက်နေပါလားဒါပေမဲ့လေသမီးအေးဖေဖေသမီးလေးရဲ့ဖိုးဖိုးနဲ့ဖောဖောကိုဖေဖေနားလည်အောင်ပြောပြလိုက်ဦးမယ်နော်။နောက်နေ့ကျဖေဖေသမီးလေးကိုလာခေါ်ခဲ့မယ်နော်။နော်သမီး။ဟုတ်ကဲ့ဖေဖေ။အေးသမီးလေး။ဟုတ်ပြီ။ဒါဆိုဖေဖေတော့ရမယ်နော်သမီးနော်။ဟုတ်ပြီ။သူတော့ရမယ်နော်။အေးတတသမီးရေးတတ။ဟုတ်တတဖေဖေ။ကိုတို့ကြီးအကျွန်တော်သွားလိုက်ပါဦးမယ်ခင်ဗျ။ကောင်းပါပြီ။ရာကောင်းပါပြီ။ကောင်းပါပြီ။တောင်ကြီးတေးပေါက်ချင်းနဲ့ကိတ်ချာကလည်းအတော်ခက်ပါလားညညာချိုဘိုက်ကချာလမ်းလေးကိုတက်ကြည့်မိတော့ဒေချင်းချိုးတွေကာလနာတွေမတာမတွေကချာပြတောက်ပြလူမှုရေးလဲနားမလဲအချိန်နည်းနဲ့အချိန်ကလည်းမတိကိုမသူတို့တင်းနာတွေကြည့်ပြီးဘိုက်ကချစီရချိုလို့လဲဘာမှမချိချိတ်ချင်းရဲတယ်ချိတ်ချင်းရဲတယ်ဟွဟာဟာတမီလေးဟဲ့တမီးလေးညာမွေးလေးမချစ်တော့ပါလားဟာဟဲ့ဟောကြညာတကောင်ကြီးဟဲ့ညာတကောင်ကြီးဘယ်ညာထတော့ပါလေဟဲ့ဟဲ့မိမ့်မဟဲ့အော်မတာမကလည်းဟဲ့ထအောင်ဟာထအောင်အော
ဘာလဲတော့ရှင်ကလဲအချိန်မရှိခါမရှိသေးကြမှာအေးခဏထောင်းဟဲ့ဒီမှာညမိုးလေးမကြည့်တော့ဘူးဟာဟဲ့ဟာဒီလိုညနဲ့တကောင်ကြီးသမီးလေးညမွေးရဘယ်ကိုသွားတာတော့ကိုတုတ်ကြီးရဲ့အော်အေးကျေကျူးပဲငါမသိတော့နင့်နှုတ်ပါလေခြုံမပဲဒါဆိုမဖြစ်ဘူးရှင်သွားရှာရမှာပေါ့အေးသွားရှာရအောင်嘿妹妹巴东西嘿都都里最别改背他的他这人也欧古背他你的哎呀你还没了不啦好的是好的好的啦都那多几哦古都几巴东啊你还没了欧古我几比要撒卡里表你的都哈好啦တဲရှင်လာအနာမကက်နဲ့ဘာတွေပြောနေလဲနားထောင်ကြည့်ကြည့်ရအောင်အေးအေးမမီရလေသမီးကမမီနဲ့လိုက်နေချင်တာမမီရဲ့အာအခုသမီးကလေဖေဖေကိုလည်းတွေ့ရပြီဖေဖေရရဲ့သူတို့နေတဲ့အဲ့အကြီးမှာတမီးကိုခေါ်သားမယ်ပြောရဲမေမေရဲ့မေမေကတမီးကိုဖေဖေနဲ့စိတ်ကြရယ်ပေါ့နော်ဒါဆိုမေမေရောမေမေတမီးကိုနန်းတူတူနေရမှာတမီးကိုလည်းလိုက်နေပါလားမေမေရဲ့နော်မေမေနော်ညာမွေရှေးရှေးဦးနေရတာဘာလုပ်နေလဲသမီးသမီးမိမိနဲ့စကားပြောနေတာပါ။ဟာခက်တော်လားပဲ။ကေလာလာစမ်းထားထားထား။ဟုတ်ဟုတ်သမီးမိမိနဲ့စကားပြောမှာ။အာဒီကလေးမှာကွာကေထားချာ။ဟဲ့လာဟဲ့ထား။ဟဲ့မိမ။ရှေ။ညာမွေးကိုဆွဲခေါ်ချာ။ဟောဟောကိုတုတ်ကြီလူလောကဆိုတာအတော်လေးကိုစမ်းကြပါလားနော်မဏိကပဲစိတ်နဲ့ဘာနဲ့စီစဉ်ဥစ္စာကြွယ်ဝစွာနေလာခဲ့တဲ့မြို့မြင်တဲ့ဘုံတရေကြီးတယောက်ရဲ့ဘဝကဒီနေ့မှလည်းပိုင်းလောင်လိုက်တဲ့မိတဲ့မှာသူ့ရဲ့ကြွယ်ဝချမ်းသာတမျဂုံပကသနအလုံးကိုမြုံနိုင်ပြည့်လိုက်ရတာပါလားဟုတ်တယ်ဗျဟာဟိုမှကြည့်လေဗျမိလောင်ပြင်းပြဘုံဘွေးမှာထိုင်ကုန်နေတာမြို့ပြတရေကိုကျော်ကြီးရဲ့အဖေနဲ့အမေပေါ့ကွအေးကွာကုန်ပါပြီကုန်ပါပြီတော့ကုန်ပါပြီကုန်ပါပြီကျုပ်တို့ရဲ့ရှိစုမဆုလေးမိရဲ့ကိုအကုန်ပါလို့ကုန်ပါပြီတော့ကျုပ်တို့ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲပြောပါဦးအိုးလည်းလောက်တော့လဲဝမ်းနဲ့မနေပါနဲ့ကွာပစ္စည်းသင်္ကာရလုံသင်္ကာရဆိုတာဒါပေါ့ကွာအဲ့ဒါပဲမဲ့လေဘယ်ပစ္စည်းတွေဘလောက်ပဲမိတဲ့ပါပါမင်းမဝေထားတဲ့စင်တစင်သာရှိသေးတယ်မဟုတ်လားမိမရဲ့တို့အရာလေးတွေထုတ်ခွဲရောင်းချမယ်ဆိုရင်ရုပ်ရဆင်းပြတော့မဖြစ်တော့သေးပါဘူးကွာအိုးရှင်ကဘာသိလို့လဲကျုပ်တို့တထေးတွေဆိုတာသခိုးရံကြောက်ရဟိုခွေးတွေရဲ့ဒဏ်ကိုကြောက်ရနေမလို့အစ်စ်တွေမှန်သမျှကျုပ်အခုလုံးသိမ့်ထားတာကျုပ်အခုဝှက်ထားတာတွေအတုတွေတော့အတုတွေအစ်စ်တွေအခုလုံးမီးရဲပါသွားပြီကုန်ပါပြီတော့အောင်မလေးဗျာဒီလိုဆိုရင်တို့
တကယ်ဆင်းရဲသွားပြီပေါ့ဟမ်တကယ်ဆင်းရဲသွားပြီပေါ့ဒုက္ခပါပဲကြည့်ပါဦးตาရဲ့ကြည့်ပါဦးလူမြင်လို့မကောင်းကြသေးရဲ့လားရှင်သူမဆုတွေလည်းကုန်လူကိုလည်းမီးလောင်ခံရတယ်ဒုက္ခတွေတတိကြီးတက်ပြီအမေတို့ဘဝတော့ပြတ်ပါပြီตาရဲ့ဘဝတွေတော့ပြတ်ပါပြီဖြစ်ရလေအမေရဲ့အေးနိုင်ငယ်တုန်းကပစ္စည်းတင်ခါရသူတင်ခါရဆိုတဲ့စကားဟာငါတို့နဲ့မဆိုင်ဘူးဆိုပြီးတော့မင်းတို့ငါတို့ကဗကသနာကုံမောက်ခဲ့ကြတယ်ဟမ်ဟုတ်ကဲ့တို့မှာနေစရာချမ်းသာလို့ရင်ဘာမှအားကိုးစရာမရှိတော့ပါဘူးတားရဲ့ဒီလိုပဲဖေဖေရဲ့ဖေဖေတို့မှာအားကိုးရမယ်ကျွန်တော်ဆိုတဲ့တားတယောက်တော့ရှိပါသေးတယ်ဖေဖေရဲ့ဒါတော့စားဖို့တောက်ဖို့နေဖို့ထိုင်ဖို့အတွက်ဖေဖေရောမမေရောဘာမှမပူကြပါနဲ့ကျွန်တော်ဘောမှာစေတနာအပြည့်အဝနဲ့ကိုကြီးဆောက်ရှောက်မဲ့မိတ်ဆွေတွေရှိပါသေးတယ်ဖေဖေရဲ့ဟိုဟိုအဲအဲအဲ့ဒီလူတွေစီကိုလေကျွန်တော်ခေါ်သွားမယ်နော်နော်မေမေအေးအေးအေးဟာကိုကြော်ကြီးပါလားဟုတ်ဟုတ်ကဲ့ဟာဆင်းရဲနောက်ကပါလိုက်လူမျိုးကဘာလဲဗျဟမ်တို့လုံးလဲမိတွေလောင်လို့ပါလားဒိုင်ယာတန်ချက်တွေ ਨੇ ဘာလဲကြတူတို့ကတောင်ကြားတင်းတန်တက်ဖို့တညထောက်လာတာဗျဟမ်မဟုတ်ပါဘူးအထွေမှုကြီးရဲ့ဟောတာကကျွန်တော်ဖေးဖေးပါဟမ်ဟုတ်လားဟုတ်ကဲ့ဟောဒီဟာဒီဘက်ကကျွန်တော်မမေပါအိမ်မိလောင်လို့ဘာပစ္စည်းမှပြန်မရပဲကူတော့တော့ရောက်နေပါတယ်။စားစရာလည်းမရှိ၊နေစရာလည်းမရှိဖြစ်နေလို့ကျွန်တော်ဒီကိုခေါ်လာခဲ့ရတာပါ။အေးပေါ့ကြာ။ကျုပ်တို့ကလူမှုရေးအရာချုပ်ရင်အလုံးကူညီရမှာပါ။အဲ့ဒါပဲအင်ကြ။လော့တာမှာအချင်းမချင်းရေးတောက်တာတော့တော့ကြာညက်တယ်ချိုတာ။အော်အော်အော်ဦးထိုင်ဦးထိုင်ဦးထိုင်မှာဟုတ်ကဲ့ကျေးဇူးတင်ပါတယ်။အင်းအင်းအင်းအဲ့ဒါကြောတာပေါ့ဦးရဲ့။လော့ကချိုတဲ့ဇကားဟာဘာမှလို့တက်တက်ကြောက်ရရင်ဖြစ်တတ်ဤတဲ့ဖြစ်ပြီးရင်လဲတက်တက်ဤတဲ့ဒါကြောင့်ဗုဒ္ဓကဟောခဲ့တာကြောင့်လောကမှာဘာမှအငြင်းမချဘူးတဲ့ဟုတ်ကဲ့အဲ့ဒါကိုအနိစ္စလို့ထောက်တယ်မှတ်ထားဟုတ်ကဲ့ဟုတ်ကဲ့အဲညည်းတဲ့ထင်းပြီးတော့ခြားခြားကိုပဲစူးစားတာကိုကြတော့ဒုက္ခတဲ့နောက်ဆုံးငါပဲငါငါနဲ့တင်ငါငါနဲ့ဘုံဝင်ညှင့်နေကြတဲ့အတ္တဆိုတာတော့မချိကြတဲ့လူတွေအနေနဲ့အဲ့ဒါကိုနတ်အတ္တဒါမှမဟုတ်အနတ္တလို့ဟောခဲ့တယ်မဟုတ်လားကြဟုတ်ပါတယ်တကယ်တော့လူကိုလူချင်းအထက်ရောလောင်နဲ့အောက်တန်းလွှာအငြိမ်ချုံးတဲ့အနေယုံစိတ်တက်ကောင်းတဲ့သူနဲ့မကောင်းတဲ့သူမွေးကလေးကအတေလေးမွေးလာရမယ်သူနဲ့အရှင်လေးမွေးလာရမယ်သူပြည်သူပြည်သားတွေတို့အာကိုအထာပြုရသူနဲ့အကုံဝိုင်းပြီးလှုပ်ချင်တည်ပေါအောင်မဟုတ်မဟက်လုတ်တက်တဲ့ဇူတာကိုအနည်းဆုံးဥပမာပေးရရင်နန္ဒတိနဲ့နှက်ခန်းနေလိုပါပဲနန္ဒတိဆိုတာအလုံးလိုက်ပြစ်ကြွေးပြီးလူအလုံးတွေအတုံးဝင်သလိုနှက်ခန်းနေတရောင်ဟာလဲအားလုံးတော့ပြည်သူပြည်သားတွေအတွက်အထောက်အကူဖြစ်ရှင်ပါပါအဲကဲတိတော့တန်ဖိုးချင်းကွာတလို့အတုံးဝင်မှုချင်းလဲကွာပေမဲ့လူသားဆန်သူတိုင်းရဲ့စိတ်တဘောဓာချင်းကတော့အတူတူပါပဲပါပဲချင်းချင်းဒီကြမ်းလေးကိုတော့နန်းနဲ့တင်းနဲ့နှကနီးဆိုတဲ့နာမည်လေးပေးပြီးအဆုံးသတ်လိုက်ကြရအောင်ကြာအလုံးပဲနှကနီးလေးရဲ့တန်ဖိုးကိုသိရှိနားလဲပြီးအလူဒနာပြုနိုင်ကြပါစေခညာအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မေတ္တာရက်ခံတောင်းဆိုကြရစေခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ပါးစမ်းမချမ်းသာကြပါစေခင်ဗျာ